ဆိုးလင်းဦးကိုအပိုင်တွက်ထားတဲ့ပုံစီရီလာမကျူလန်လ9ရက်နေ့မှာကျင်းပတော့မယ့် 145-69 တိုင်ပွဲကြီးကတော့မြန်မာဖိုက်တာတွေပါဝင်ခဲ့တဲ့တိုင်ပွဲတွေနဲ့ပေးသက်စိတ်ဝင်စားမှုအမြင့်ဆုံးတိုင်ပွဲလို့တောင်ပြောရတော့မှာဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒီတိုင်ပွဲဟာယူအလဝိလောကရဲ့ထိတ်တန့်ဖိုက်တာတယောက်ဖြစ်နေတဲ့တမနစ်ဆိုလဲဦးနဲ့မွေထိုင်းလောကရဲ့နာမည်ကြီးဖိုက်တာပုံစီရီတို့ကြားမပေးဆုံးသေးတဲ့ဇလန်တပုတ်ကိုအဆုံးသတ်ရမှာကြောင့်ပဲဖြစ်ပါတယ်။ပို့ပြီးတော့ထူးခြားတာကဒီပွဲစဉ်ဟာမြမပေးတတ်တွေတွေမကထိုင်းပေးတတ်အားလုံးနှီးပါးကပါစောင့်ကြည့်နေကြတဲ့ပွဲစဉ်ဖြစ်နေတာပါပထမချင်းယူအလဝိလောကမှာတွဲဆောင်ခဲ့စဉ်ကအလူလဲနဲ့ပူးတွဲတေကြခဲ့လို့ဒီတစ်ခေါက်တွဲဆောင်မှုအပေါ်ပေးတတ်တွေကစိတ်ဝင်စားမှုအင်မတန်မြင့်တက်နေကြပြီးအနိုင်ရှုံးပြပတ်တာတီးရတော့မှာဖြစ်ပါတယ်ဒီပွဲစဉ်ဟာလွန်ခဲ့တဲ့အနလားကျော်လောက်ကပေါ်တူဂီဖိုက်တာဖေဘီယိုရိုက်စ်ကိုတမ်မနီဆိုလင်ကအလဲထိုးအပီးပုံးစီရီကစတတရီကစိန်ခေါ်ရာကနေစတင်လာခဲ့တာပါအဲဒီနောက်ပိုင်းပုံးစီရီဟာဆိုလင်ဘောပုံစံပေါင်းစုံနဲ့ပုံမစိန်ခေါ်လာခဲ့ပြီးမီဒီယာတွေနဲ့ပါတောက်ချောင်းတူတူဆန်းလာခဲ့တာဖြစ်ပါတယ်ဒါပဲသူဟာဆိုလင်ရဲ့ကစားပုံကိုအတွင်းကြီးကြားပီချောင်းနဲ့ဒီတစ်ခေါက်မွေတိုင်းစင်းမြအောင်မှာသာထိုးတက်မယ်ဆိုရင်သူ့အနေနဲ့အနိုင်ပြနိုင်ကြောင်းတွေးကြော်ထားခဲ့တာပါလုံးရတဲ့ရပိုင်းကဆိုရင်ပို့စီရီယာဆိုရင်ကိုအနိုင်မရရှိပါကမွေထိုင်းလောကပါအနိုင်မယ်ဆိုပြီးအတီလိုလိုအနောက်လိုလိုနဲ့ထမှန်တော့ကြခဲ့ပါသေးတယ်ပဂရိရှိတရားတိုင်းတလန်သုံးတက်မယ်ဆိုရင်ပို့စီရီယာဆူဝါဘလက်ကိုအတားလေးအလဲထိုးပြသွားခဲ့တဲ့ကီယရန်နာပါတီကိုတော့နောက်မတွန့်မဲထိုးတက်ခဲ့တဲ့သူဖြစ်ပါတယ်ဒီချက်ကိုကြည်ချင်းအဖြစ်ပို့စီရီယာဆိုရင်ကဲတော့မာကုန်မြင့်နဲ့ဖတာတယောက်လို့တတ်မှတ်လို့ရနေပြီလွယ်လွယ်နဲ့အရှုံးမပေးတတ်တဲ့ဖိုက်တာမျိုးဖြစ်ကြောင်းကိုလည်းတွေ့မြင်ရမှာဖြစ်ပါတယ်။ဒါပြင်ကမ္ဘာနံပါတ်၁ PK စံတန်းကလပ်မှာလေ့ကျင့်နေလို့ပွဲထွက်လာမဲ့ဂိမ်းပလန်ပိုင်းနဲ့မစ္စတာပိုင်းတွေမှာလည်းပြောစရာမလိုအောင်ကိုကောင်းမွန်နေအောင်ပါ။ဒါပေမဲ့သူဖြတ်တန်းခဲ့တဲ့ဖိုက်တာဘွားတစ်ယောက်လုံးမှာအလဲလိုနိုင်ပွဲကနှစ်ပွဲသာအကောင့်နဲ့ပေါ်နိုင်ခဲ့တာဖြစ်ပြီးအမပြေအဆုံးဖြတ်ကိုသာပွဲအများစုကရောက်ခဲ့လို့အမေတို့ထုတ်တဲ့တဲ့ဖိုက်တာတယောက်လိုတောင်ပြောမှာဖြစ်ပါတယ်။ဒါကြောင့်သိကြတာကပို့စီရီယာမာကုန်မြင်လုံးနဲ့ဆိုလင်းဦးကိုအလဲထုတ်ဖို့ဥတီလာနိုင်ရေးအလွန်ကိုနဲနေပြီးအဖတ်မယူတတ်တဲ့ဆိုလင်းဦးကိုထိကျက်သွားပြီးထိုးနိုင်ဖို့ကသာဥတီလာခွင့်ရှိနေတာပါ။အဖတ်မှာလည်းဆိုလင်းဦးကသူ့ကိုအလဲမထုတ်နိုင်အောင်ဖူးလို့ကျင်းပြပေါင်းတွက်ချက်ထားဖို့ရနေတာဖြစ်ပါတယ်။ဝမ်ချမ်းမြန်ရှိအပါဝင်မွေထမ်းဖွဲ့ကြီးတတော်များကထိုင်းဖိုက်တာတွေနဲ့တွေ့တဲ့အခါအဲ့ဒီဖိုက်တာတွေကတေးအရှုံးအမြဲပေးနေရသလိုဖြစ်နေပြီးထိုင်းဖိုက်တာတွေကသာညနေသားအမြဲပေးတတ်ကြတာဖြစ်ပါတယ်။ဒီပွဲမှာလည်းထုံးစံတိုင်းဆိုလင်းဦးကပုံစီရီကိုကျင်းပြပေါင်းတေးအရှုံးပေးရဖို့ရှိနေတာပါ။ဒါကြောင့်ပဲပုံစီရီဘက်ကအပိုင်တဘောမျိုးတွက်ထားတဲ့စကလုံးတွေကိုတောက်လျှောက်ပြောဆိုနေတာဖြစ်ပြီးစိတ်တဆစ်စင်ရေးတွေလည်းပြုလုပ်နေတာဖြစ်ပါတယ်။ဒါပေမဲ့ဆိုလင်းဦးဆိုတဲ့ဖိုက်တာဟာရှော့တလို့မရနိုင်တဲ့ဖိုက်တာမျိုးဖြစ်နေပြီးမထဲမထားတာတွေကိုအမြဲလုပ်ပြနိုင်ကြောင်းအရှိပွဲစဉ်တွေမှာတတိပြခဲ့ပြီးဖြစ်ပါတယ်။ဒါကြောင့်ဒီတစ်ခေါက်မှာလည်းဆိုလင်းဦးအနေနဲ့အမောက်ထွတ်သက်ပုံကိုသာချင်းကပ်လာမဲ့ပုံစီရီပေါ်ဘလို့ပုံစံမျိုးနဲ့ထွတ်သက်ပြမလဲဆိုတာကအတော်လေးကိုစိတ်ဝင်စားဖို့ကောင်းနေပြန်တာပါ။ဒါပြင်တပွဲတက်တပွဲပုံမတွတ်တက်လာနေတဲ့ဆိုလင်းဦးရဲ့ကစားပုံတွေကပုံစီရီထိနှိုက်ကျဲလို့ရအောင်သားစီဖြစ်နေအောင်ပါယခုချိန်မှာလဲထိုင်းနိုင်ငံရဲ့စာပီယံမွေထိုင်းချင်းမှာလေ့ကျင့်ပြင်ဆင်နေတယ်လို့ကလပ်မှာရှိနေတဲ့နီးပြဆရာတွေကလည်းဘလိုမျိုးအမှတ်ထိုးသက်ရမလဲဘလိုဂိမ်းပလန်မျိုးတွေနဲ့ထိုးသက်တင်တယ်လဲဆိုတာအသေးစိတ်ပြင်ဆင်ပေးနေမှာဖြစ်ပါတယ်ပုံးစီရီဘက်ကတော့အမှတ်ထိုးသက်မဲ့ဂိမ်းပလန်တစ်ခုတည်းကိုသွားဆွဲကင်လာမှာဖြစ်ပြီးတမ်မလီဆိုလင်းကတော့အလဲထိုးဖို့ကိုပဲဥတီမလားမထင်မှတ်တဲ့ပုံစံမျိုးနဲ့အမှတ်ထိုးသက်သွားမလားဆိုတာအတော်လေးကိုမှန်စာခတ်နေတာဖြစ်ပါတယ်ဘလို့ပဲဖြစ်ဖြစ်မာကောင်အသားပေးကတက်စစ်ကစားလေးရှိတဲ့ဖိုက်တာနှစ်ယောက်ရဲ့မကြေပွဲကတော့ပြင်းပြထန်တဲ့အပွဲချလာဖို့ရှိနေပြီးတမ်မနစ်ဆိုလင်းဦးအနေနဲ့ပုံစီရီကိုအလဲထုတ်ပြနိုင်မလားဆိုတာစောင့်ကြည့်တွားရမှာဖြစ်ကြောင်းတင်ဆက်ပေးလိုက်ပါတယ်ခင်ဗျာအဆုံးလေးကြည့်ပြီးတဲ့အတွက်အားလုံးကိုကျေးဇူးများတင်ပါတယ်